1956ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်42ဦးတင်မြင့်နှင့်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်1ဦးထွန်းရွှေနှင့်ဦးစောယူနိုင်3ဦးစောယူပိုင်ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည်။ပြမှုဆိုင်ရာပြင်ဆင်မှုဥက္ကဋ္ဌအဖြစ်ဦးကြည်မြအဖွဲ့ဝင်များအဖြစ်ဦးထွန်းအောင်ကျော်နှင့်ဦးတန့်စင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်ဦးတင်မြင့်နှင့်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်1ဦးထွန်းရွှေ2ဦးစောယူနိုင်3ဦးစောယူပိုင်ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ516ကာကြီးအမှုအတွင်တသက်ခံပစ္စည်းကိုခံဝင်ဖြင့်တရားရုံးသည်တင့်သည်ဟုယူဆသူထံပြန်လည်ပေးအပ်ထားနိုင်ခြင်းဆွဆွဲခံရသူဖြစ်၍၎င်းထံပြန်လည်ပေးအပ်ထားနိုင်ခွင့်ရှိမရှိဆုံးဖြတ်ချက်တာမန်အားဖြင့်ပစ္စည်းလက်ရှိဖြစ်သူကိုလုံလောက်သောခံဝင်ဖြင့်ထိမ့်သိမ်းစေပြီးအမှုပြီးဆုံးသောအခါမှလိုအပ်သောအမိန့်ကိုချမှတ်ရန်ဖြစ်သည်တရက်ခံအဖြစ်ဆွဆွဲခြင်းခံရသူများထံအချင်းဖြစ်ပစ္စည်းပြန်ပေးခြင်းဖြစ်သည်ဟု၍လျှောက်ထားသူ၏တင်ပြချက်မှလက်ခံနိုင်ပွဲရာမရှိချေဆွဆွဲခံရခြင်းနှင့်အပြစ်ရရှိခြင်းဟုသောအချက်တို့မှတူညီကြသည်မဟုတ်သောကြောင့်ဆွဆွဲမှုရှိကာမျှနှင့်ပြစ်မှုကျူးလွန်ရာရောက်သည်ဟုမဆိုနိုင်ချေအမှုတိုင်တန်းသောအချိန်တွင်တွင်ခုံပစ္စည်းလက်ရှိဖြစ်သူမှဆွဆွဲခံရသူများဖြစ်သောကြောင့်မြို့နယ်တရားရုံးနှင့်တိုင်းတရားရုံးတို့ကအမှုအတွင်လုံလောက်သောခံဝင်ဖြင့်ဆွဆွဲခံရသူများထံတသက်ခံပစ္စည်းများပေးအပ်ထားခြင်းသည်တရားမျှတမှုမရှိဟုမဆိုနိုင်ချေပြင်ဆင်ရန်လျှောက်ထားသူအတွက်ဗဟုတရားရုံးရှိနေဦးရဲခေါင်ညွန့်ပြင်ဆင်ရန်လျှောက်ထားခံရသူအတွက်1. ဗဟုတရားယုံရှိနေဦးတန်းမောင်3. ဗဟုတရားယုံရှိနေဦးစော်မင်းတသက်ခံပစ္စည်းနှင့်ပတ်သက်၍လျှောက်ထားခြင်းဖြစ်သည်လျှောက်ထားသူဦးတင်မြင့်ကလျှောက်ထားခံရသူဦးထွန်းရွှေဦးစော်ယူနိုင်နှင့်ဦးစော်ယူပိုင်တို့အပေါ်မိမိထံမှငှားရမ်းလောက်ကင်လျက်ရှိသောတွင်ခုံပစ္စည်းများကိုအလွဲသုံးစားပြုလုပ်သည်ဟု၍ပြမှုဆိုင်ရာဥပဒေပုံမှ486အရတရားစွဲသည်ထို့အပြင်အမှုနှင့်ပတ်သက်သောတသက်ခံပစ္စည်းများကိုမိမိအားခံဝင်ချုပ်နှင့်အမှုအတွင်ပြန်၍ပေးရန်လျှောက်ထားသည်တို့ရာတွင်လျှောက်ထားခံရသူတရားခံများကလည်းတသက်ခံပစ္စည်းများကိုအမှုအတွင်မိမိတို့ထံပြန်လည်ပေးအပ်ထားရန်လျှောက်ထားသောကြောင့်မြို့နယ်တရားရုံးကတသက်ခံပစ္စည်းများကိုလျှောက်ထားခံရသူများထံခံဝင်နှင့်ပြန်ပေးစီရန်အမိန့်ချမှတ်သည်ရင်းအမိန့်ကိုရန်ကုန်တိုင်းတရားရုံးကအတည်ပြုသည်လျှောက်ထားသူကတင်ပြသည်မှာအမှုတွင်တရားခံအဖြစ်ဆွဲဆိုခြင်းခံရသူများထံတသက်ခံတွင်ခုံပစ္စည်းများပြန်လည်ပေးအပ်ခြင်းမှမှာတွင်ချောင်းနှင့်ရင်းသို့ပြန်ပေးရာတွင်အလုတ်သမားများစားဝတ်နေရေးထိခိုက်ရန်ရှိသောကြောင့်ပြန်ပေးသည်ဟုအကြောင်းပြခြင်းမှလည်းတရားဥပဒေနှင့်ညီညွတ်ခြင်းမရှိချောင်းတင်ပြသည်ပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှ516ကာကြီးအရာအမှုစစ်ဆေးကြားနာသောတရားရုံးသည်အမှုမပြီးဆုံးမီတသက်ခံပစ္စည်းကို
Jian le be at ta din di hu, shu sa du tan, be at ta nain kwen shi di. Ta man a pin, pi si la shi pitu ko, long lao do kan win pin, ting ting si bi, a mu bi song do a ka ma, lu a do a me go, cha man yan pit di. De ye kan a pit, su sui ting kan ya du mia tan, a chin pit pi si, bian be chin pit di hu yue. Shout out to eat in ma, lakan I'm way ya mashi chi. Susue kayajin, ne, a bi ya shi chin, hu do, a tado ma, do ni jadi maho do jang. Susue mu shi ga mian ne, bi mu julo ya yau di hu, maso nine chi. A mu dine dando a chain twin, twin kong bi si, leshi pitu ma, susue kayadu mia pito jang. Mu ne dia yo ne. Dindia yong lu ka, a mu a dwin, long lao do kan win pin, su sui kan ya du mia tan, tati kan bi si mia beta tin di, de ya mia da mu ma shi hu, ma su nai, xiao lua go, be lai di.